မင်္ဂလာမနက်ခင်းပါရှင်ဇွန်လ14ရက်နေ့တာတာဘီနေ့မနက်တိုင်းသားရေဒီယိုမြန်မာဘာသာအစီအစဉ်ရဲ့သတင်းတွေကိုစတင်အတန်လွှင့်နေပါပြီမြန်မာနိုင်ငံသူနိုင်ငံသားတွေဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ချမ်းသာစွာဖြတ်သန်းနိုင်ကြပါစေလို့တိုင်းသားရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမေတ္တာပို့သအပ်ပါတယ်ကျွန်မမေယူပါဒီနေ့ရဲ့သတင်းတွေကိုတော့ကုနောင်နောင်နဲ့အတူမူလို့ကနေတင်ဆက်ပေးတော့မှာပါမင်္ဂလာပါခင်ဗျာအထိတ်တန်းအရောက်ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်နောင်နောင်ပါရှမ်းပြည်နယ်တောင်ပိုင်းကလောမြို့မှာနေထိုင်တဲ့ Count for You Education ကကျောင်းသူတဦးကိုဇူလိုင်လ23ရက်နေ့နေ့လယ်ပိုင်းမှာစာသင်နေတဲ့အချိန်အာဏာသိမ်းစစ်ကောင်စီတပ်ရဲ့အရက်ဝတ်တွေကလာရောက်ဖမ်းဆီးခေါ်ဆောင်သွားတယ်လို့သတင်းရင်းမြစ်တဦးကပြောပါတယ် Count for You Education ကဒသမတန်းကျောင်းသူဖြစ်တဲ့မဆုလက်တော်တာဟာဇူလိုင်လ23ရက်နေ့နေ့လယ်ပိုင်းမှာကလောမြို့မှာရှိတဲ့သူ့ရဲ့နေအိမ်မှာစာသင်ကြားနေတဲ့အချိန်အရက်ဝတ်နဲ့လူတွေကလာရောက်ဖမ်းဆီးခေါ်ဆောင်သွားတာလို့သိရပါတယ်။နေ့လယ်12နာရီလောက်ကစာသင်နေရင်းအဖမ်းခံလိုက်ရတာပါ။နေရဲလိပ်စာတိတိကျကျနဲ့လာဖမ်းခေါ်သွားတာပါလို့သတင်းရင်းမြစ်တစ်ခုကမြစ်စီမကိုပြောပါတယ်။မာဆုလက်တော်တာဖမ်းဆီးခံလိုက်ရတာဖြစ်တယ်လို့သူ့ရဲ့အကိုဖြစ်သူက Count for You ចောင်းရဲ့ Telegram group တွေကိုစာပေးပို့ပြီးအကြောင်းကြားခဲ့တာဖြစ်တယ်လို့အဲ့ဒီသတင်းရင်းမြစ်ကဆိုပါတယ်။ဒါပေမဲ့ဖမ်းဆီးခံရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးမြစ်စီမကတီးခြားအတိမပြုနိုင်သေးပါဘူး။ဇူလိုင်လ23ရက်နေ့နေ့လယ်ပိုင်းက Count for You စာသင်ကျောင်းကကျောင်းအုပ်ဆရာဖြစ်တဲ့ဥကောင်းတိုက်စိုးဖမ်းဆီးခံခဲ့ရတယ်လို့သတင်းတွေထွက်ပေါ်ခဲ့ပေမဲ့အတိမပြုနိုင်သေးဘူးလို့အဲ့ဒီကျောင်းကပြန်လည်ကြေညာခဲ့တာကိုတွေ့ရပါတယ်။ဒါအပြင်အဲ့ဒီကျောင်းမှာစာသင်ကြားနေတဲ့ကျောင်းဆရာမတူလေဖမ်းဆီးခံခဲ့ရတယ်လို့သတင်းတွေထွက်ပေါ်နေတာပါ။ကြီးကြတဲ့အပတ်အတွင်းက Count for You Education မှာကျောင်းသားကျောင်းသူတွေနဲ့ပတ်သက်တဲ့အချက်အလက်တွေပေါ့ကြားမှုကိုအမျိုးသားညီညွတ်ရေးအစိုးရအနေနဲ့အမြင်ဆုံးညှိနှိုင်းဖြည့်ရှင်းပေးဖို့အခြေခံပညာကျောင်းသားများတက်မကကွန်ရက်နဲ့တီးခြားအခြေခံတက်မကတွေကအလေးအနက်တောင်းဆိုခဲ့ကြပါသည်။ Count for You ကျောင်းဟာတော်လန်ရေးကာလအတွင်းမှာတည်ဆောက်ထားတဲ့ Federal ကျောင်းတစ်ခုဖြစ်ပြီးအခုပညာသင်နှစ်ဖြစ်တဲ့ဂျွန်လာဆန်းပိုင်းမှာကျောင်းအပ်နှံဖို့ကြေညာခဲ့ရမှာကျောင်းသားကျောင်းသူဥယျာဉ်နှစ်သိန်းနီးပါးဆက်သွယ်ခဲ့တဲ့အနေနဲ့ဥယျာဉ် 3,000 ကိုလက်ခံသွားမှာဖြစ်တယ်လို့ကြေညာထားပါတယ်။လက်ရှိအချိန်မှာဖြစ်ပွားနေတဲ့နိုင်ငံရဲ့အခင်းအကျင်းတွေအရ CDM လှုပ်ရှားမှုမှာပါဝင်နေတဲ့ကျောင်းသားကျောင်းသူတွေဟာသက်ဆိုင်ရာ Federal ကျောင်းတွေကိုဆက်သွယ်နေတဲ့အတွက်သူတို့ရဲ့အချက်အလက်တွေကိုကျောင်းတွေအနေနဲ့သတိကြီးစွာမထိန်းသိမ်းနိုင်ရင်ကျောင်းသူကျောင်းသားတွေအပြင်မိဖတွေပါအာဏာသိမ်းစစ်ကောင်စီတပ်ဖွဲ့ရဲ့အချိန်မရွေးဖမ်းဆီးမှုကိုခံရနိုင်တာလည်းဖြစ်ပါတယ်ခင်ဗျာ။ဒဝဲဘက်ကသတင်းတပုတ်ကိုထက်ကြည့်ရအောင်ပါ။တနင်္သာရီတိုင်းဒဝဲမြို့နယ် DDPC ဈေးဝယ်စင်တာအနီးမှာဇူလိုင်လ10ရက်နေ့မနက်3နာရီအချိန်ကဆိုင်ကင်မောင်းနေလာတဲ့ဒေသခံတအုပ်ကိုစစ်ကောင်စီကတားဆီးဆစ်ဆီးတဲ့အချိန်ဆိုင်ကင်မရက်ပေးလို့တနက်နေ့ပြစ်ခတ်ခံရပြီးတေဆုံးသွားတယ်လို့မိသားစုနဲ့နှိဇက်သူတွေကပြောပါရတယ်။တေဆုံးသူဟာအသက်22နှစ်အရွယ်ကုပိုင်ပိုင်ဆူသူဖြစ်ပြီးတော့ဒဝဲမြို့မှာနေထိုင်သူတအုပ်လည်းဖြစ်ပါရတယ်။စစ်ကောင်စီတပ်ဖွဲ့ရဲ့ပြစ်ခတ်မှုကြောင့်ကုပိုင်ပိုင်ရဲ့လေပင်နဲ့ဝမ်းပိုက်တွေမှာကြီးထိမှန်ဒဏ်ရာတွေနဲ့တေဆုံးနေတယ်လို့သိရပါရတယ်။အခုရပိုင်းအတွင်းဒဝဲမြို့ပေါ်မှာစစ်ကောင်စီတပ်ဖွဲ့နဲ့သူတို့ရဲ့လက်အောက်ခံပြူစောထီတွေတွေ့တာအဖွဲ့ဝင်တွေဟာလက်နက်ကင်ပြီးတော့ကင်းလှည့်ပြီးမတင်ငါသူတွေကိုပြစ်ခတ်မှုတွေစတိုက်ပြုလုပ်နေတယ်လို့မြို့ခံတွေကပြောပါရယ်။အလားတူပဲဇူလိုင်လ10ရက်နေ့ညနေပိုင်းမှာလည်းလောင်းလုံးမြို့နယ်မှာရှိတဲ့ပန်းတလဲကြီးရွာမှာဆိုင်ကယ်တစ်စီးနဲ့လူငယ်3ယောက်စီးနင်းလာတဲ့အချိန်စစ်ကောင်စီတပ်ဖွဲ့ကပြစ်ခတ်မှုပြုလုပ်ခဲ့ရမှာကြီးထိမှန်မှုရှိခဲ့ပြီးတော့နောက်ဆက်တွဲအခြေအနေကိုတော့မသိရသေးပါဘူးရှင်။အခုဆက်လက်ပြီးတော့ပလောဖက်ကတိုက်ပွဲသတင်းတပုတ်ကိုကြည့်ရအောင်ပါ။ပလောမြို့နယ်မှာတိုက်ပွဲပြင်းထန်ပြီးအရဲသားတွေအပါအဝင်နှစ်ဖက်ထိခိုက်သေးဆုံးမှုရှိနေတဲ့တဲ့ကိုနားဆင်ကြမှာပါ။တနင်္သာရီတိုင်းဒေသကြီးမြိတ်ခရိုင်ပလောမြို့နယ်ပဝါကုန်းကျေးရွာမှာကာကွယ်ရေးတပ်ဖွဲ့တွေရဲ့နန်းထိုက်အောင်စစ်စင်ရဲမှာစစ်ကောင်စီတပ်နဲ့ပြင်းပြင်းထန်ထန်တိုက်ပွဲဖြစ်ပွားနေရမှာအရဲသားတွေအပါအဝင်နှစ်ဖက်ထိခိုက်သေဆုံးမှုတွေရှိနေတယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲဘော်တွေကပြောပါတယ်။ပလောမြို့နယ်ပဝါကုန်းကျေးရွာအနီးမှာဇူလိုင်လ12ရက်နေ့ညပိုင်းကစတင်ပြီးတော့တိုက်ပွဲဖြစ်ပွားခဲ့တာဖြစ်ကစစ်ကောင်စီတပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောင့်ခရီးသည်တင်ရင်မောင်းတအုပ်နဲ့ခရီးသည်2ဦးထိခိုက်ဒဏ်ရာတွေရရှိခဲ့တယ်လို့ဒေသခံတအုပ်ကပြောပါတယ်ဇူလိုင်လ13ရက်နေ့မနက်ပိုင်းမှာအာနာသိန်းစစ်ကောင်စီတပ်ဖက်ကစနိုက်ပါပြစ်ခတ်မှုကြောင့် PPDF တပ်ခွဲ3ကတပ်ခွဲမှုကောင်းဆက်စို့ခို
ကိုစော်ဘွားနဲ့ KNDO တမဟာလေတက်ခွဲနှစ်ကတက်စိတ်မှုရဲဘော်၃ဦးကြာဆုံးခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကပြောပါတယ်စစ်တပ်ကစနိုက်ပါနဲ့ပြစ်လို့ရဲဘော်၂ဦးကြာဆုံးသွားပါတယ်အဲ့ဒါအလောင်းတက်ကောက်တို့ဟိုဘက်ကစနိုက်ပါနဲ့ထပ်ပြစ်လို့နောက်ထပ်တစ်ယောက်ကြီထိမှန်ပြီးကြာဆုံးသွားပါတယ်လို့ရဲဘော်၂ဦးကပြောပါတယ်လက်ရှိအချိန်မှာအဲ့ဒီတိုက်ပွဲကြောင့်ခရီးသည်တင်ရင်လိုင်းတွေအရေးပေါ်ရန်နာထားရပြီးစစ်ကောင်စီတပ်ဖွဲ့ဘက်ကလည်း၁၀ယောက်ထက်မနည်းသေဆုံးမှုရှိနိုင်တယ်လို့ဆိုပါတယ်ပလောမြို့နယ်မှာပလောအရှိဆိုင်ခါလာရ285တပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအကြားမကြာခဏထိတွေ့တိုက်ပွဲတွေဖြစ်ပွားနေပြီးစစ်ရဲတင်းမာနေတာလည်းဖြစ်ပါတယ်ခင်ဗျာကျမတို့ရဲ့တိုင်းရင်းသားဘာသာမြန်မာပိုင်းအစီအစဉ်ကိုနေ့စဉ်မနက်9နာရီခွဲကနေ10နာရီခွဲအထိလိုင်းတူ16မီတာ18.55 MHz ကနေအခြားတိုင်းရင်းသားဘာသာများနဲ့အတူမြန်မာဘာသာအစီအစဉ်တစ်ခုအနေနဲ့လည်းနားဆင်ရမှာဖြစ်ပါတယ်အခုတော့ပြည်တွင်းသတင်းလွှာတွေကိုဆက်လက်နားဆင်ကြရမှာပါကရင်ပြည်နယ်မြဝတီခရိုင်မြဝတီဝေါ်လေကားလမ်းမကိုထိမ့်ချုပ်ဖို့အာဏာသိမ်းစစ်ကောင်စီဘက်ကတာလွန်အင်အားနဲ့စစ်ကြောင်းထိုးနေတယ်လို့စစ်ရဲသတင်းရင်းမြစ်တွေကပြောပါတယ်ဒါပေမဲ့လည်း KNL တပ်ဖွဲ့ကကြားဖြတ်တိုက်ခိုက်နေတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တွေအထီးအခိုက်အကြအဆုံးအများအပြားနဲ့ရင်ဆိုင်နေရတာပါဇူလိုင်လ9ရက်နေ့ကစတင်ပြီးတမ44လက်အောက်ခံအာဏာသိမ်းစစ်ကောင်စီစစ်ကြောင်းတွေကတာလွန်အင်အားနဲ့စစ်ကြောင်းထိုးလာကြတာပါဇူလိုင်လ12ရက်နေ့မနက်6နာရီခွဲအချိန်မှာတို့စစ်ကောင်စီတပ်နဲ့မြဝတီဝေါ်လေကားလမ်းမပေါ်မှာရှိတဲ့သုံးထပ်ကွင်းနဲ့တရက်တပင်ရွာကြားနေရာတစ်ခုမှာအာဏာသိမ်းစစ်ကောင်စီတပ်တပ်မ44လက်အောက်ခံခါလာရ8စစ်ကြောင်းနဲ့ KNL တပ်တို့ပြင်းထန်စွာတိုက်ပွဲဖြစ်ပွားခဲ့ပြီးတိုက်ရင်မှုဒုတိုင်မှုအပါအဝင်အများအပြားသေဆုံးကလက်နက်ခေရန်တွေနဲ့တင်းစီရမိခဲ့တယ်လို့ Cobra စစ်ကြောင်းကသတင်းထုတ်ပြန်ထားပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ Cobra စစ်ကြောင်းပြန်ကြားရေးတာဝန်ရှိသူကအခုလိုပြောပါတယ်။ Okay, အဲဒီစစ်ကောင်စီတွေကဒီဖလူဒေတာမှာပေါ့လေ၊သူ့ဖွဲ့ပြီးတော့ကျွန်တော်ခုနှစ်မိတဲ့ကစတင်ပြီးတော့ကျူးကျော်မှုတွေစူးစမ်းခဲ့တာဖြစ်ပါတယ်။ကျွန်တော်ခုနှစ်မိညနေမှာစပြီးတော့ထိထိုက်တိုက်ပွဲစပြီးတော့ဖြစ်ပွားခဲ့တာဖြစ်ပါတယ်။ဒီကကျွန်တော်စနေနေ့မှာတော့သူတို့မနေ့6နာရီမိနစ်20လောက်မှာဒီတုံးတက်ခွေပေါ့လေတောက်ကြီးပေါ့လေကားလမ်းမပေါ်မှာရှိတယ်တုံးတက်ခွေနဲ့ဒီပြက်နှစ်ပြင်ကြည့်ရတာရှိတယ်မြန်မာတစ်ခုကိုဒါသူတို့ကျူးကျော်လာတာဖြစ်ပါတယ်ကြဒီမှာဒီဆောင်းိုင်းနေတဲ့ဒီကော်ပိုရိတ်တပ်ဖွဲ့ဝင်တွေနဲ့ဒါထိထိုက်တိုက်ပွဲဖြစ်ပွားတာဖြစ်ပါတယ်တိုက်ပွဲကတော့မနေ့ကမနေ့ပိုင်းကနေပြီးတော့နေ့ပိုင်းကဒါပြစ်ခတ်မှုတွေရှိတာဖြစ်ပါတယ်ဒါမနေ့ကညနေမှာတော့ဒီကော်ပိုရိတ်တပ်ဖွဲ့ဝင်တွေကဒါနေနေရှိနေတချို့ပေါ့လေအလုပ်ဆောင်တဲ့အခါမှာအတင်းကြီးရမီးရဲ့တတိတချို့ပဲဖြစ်ပါလေဗျ။ဟုတ်ကဲ့။ဟုတ်ကဲ့။အဲဒီအမှားကတော့ဒါကျွန်တော်တိကောင်ကြီးတက်ကဒါလက်နက်ကြီးနဲ့တောက်လျှောက်တော့ပြစ်ခတ်မှုရရှိပါလေ။ဒါအပြင်ဗိုလ်မှုတုံဦးစီတဲ့ BGF အင်အား100လောက်ပါဝင်တဲ့စစ်ကြောင်းကလည်းစစ်ကောင်စီဘက်ကကူညီပေးနေပြီးဖလူလေဖလူကြီးဒေသတွေမှာစုဖွဲ့ကမြဝတီဝေါ်လေကားလမ်းမတစ်လျှောက်ဒေသတွေကိုဝင်ရောက်လာပြီးနေမြေခံ KNL တပ်ဖွဲ့နဲ့တိုက်ပွဲစတင်ဖြစ်ပွားနေကြတာပါ။အာနာသိန်းစစ်ကောင်စီတပ်ဟာဖလူဒေတာတိုက်ပွဲမှာ60မမစိန်ပြောင်းတွေကိုအသုံးပြုပြီးမြဝတီဝေါ်လေကားလမ်းမတစ်လျှောက်ကိုပြစ်ခတ်မှုတွေပြုလုပ်ခဲ့ပါတယ်။ကော်ဘရာစစ်ကြောင်းတာဝန်ရှိသူကအခုလိုဆက်ပြောပါတယ်။အာဒီနေ့မနေ့ပိုင်းမှာတော့လက်နက်ကြီးပြစ်ခတ်မှုတချို့ရောရှိပေမဲ့တိတိတိုက်ပွဲတော့မရှိသေးပါဘူးဗျ။အာဒီရကြပဲစစ်ကောင်စီတွေကအင်အားအများပြားနေပေါ့လေ။ဒီနောက်ဒီဝေါ်လေကားတစ်လျှောက်ကိုကျူးကျော်ဗိုလ်ချုပ်သားနေတာဖြစ်တဲ့အတွက်ကိုဒီမှာလုံခြုံရေးတာဝန်ယူရတဲ့ကော်ဘရာစစ်ကြောင်းတွေတော့ဒါနောက်ရက်ဒီမှာတော့တိုက်ပွဲပြစ်ထနိုင်တယ်လို့ပြောလို့ရပါတယ်ကြဟုတ်အာနာသိန်းစစ်ကောင်စီဘက်ကတာလွန်အင်အားနဲ့တိုက်ခိုက်နေပေမဲ့ဇူလိုင်လ17ရက်နေ့မှာစစ်ကောင်စီတပ်သား9ယောက်ထွက်ပြေးလာက KNL တပ်ဖွဲ့စီ CDN ပြုတ်လုခဲ့တယ်လို့ Cobra စစ်ကြောင်းကသတင်းထုတ်ပြန်ထားပါတယ်အဲ့ဒီ CDN ပြုတ်လုလာတဲ့စစ်ကောင်စီတပ်သား9ယောက်ရဲ့ပြောဆိုချက်အရစစ်ကြောင်းအတွင်မှထွက်ပြေးမဲ့တပ်သားတွေအများအပြားရှိနေပြီးတပ်တွင်းဖွဲ့စည်းပုံပြတ်နေပြီလို့ဆိုပါတယ်ပြည်ကြက်ဂျွန်လာ26ရက်နေ့မှာဖြစ်ပွားခဲ့တဲ့ဥက္ကဋ္ဌတိုက်ပွဲမှာစစ်ကောင်စီတပ်သား200နီးပါးသေဆုံးခဲ့ပြီးအဲဒီ9ရက်ကြာတိုက်ပွဲမှာစစ်ကောင်စီဘက်ကလေကြောင်းပစ်ကူ130နီးပါးပြုတ်လုခဲ့တယ်လို့မှတ်တမ်းတွေကဆိုပါတယ်အာဏာသိမ်းစစ်ကောင်စီတပ်ဟာ KNU ထိန်းချုပ်နေမြေတမဟာ6မြဝတီခရိုင်၄ကိတ်ကိုဒေသ
ဖလူးဒေတာနဲ့ဘောလင်မြိုင်ဒေတာတွေကိုထိန်းချုပ်နိုင်ဖို့စစ်အင်အားအများအပြားအသုံးပြုနေတာဖြစ်ပါလေခမညာထင်းလင်းမြို့နယ်ဝတ်တက်မြောက်ရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်တိုက်ခိုက်ခံရပြီးနှစ်ဦးသေတဲ့တဲ့ထဲမှာမကွေးတဲ့ဒေသကြီးထင်းလင်းမြို့နယ်ဝတ်တက်မြောက်ရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ကိုအလင်းငိုက်ဝင်ရောက်တိုက်ခိုက်ခဲ့ရမှာတပ်ဖွဲ့ဝင်နှစ်ဦးသေဆုံးသွားတယ်လို့ထင်းလင်း YDF တာဝန်ရှိသူကမျက်စိမှကိုပြောပါတယ်ထီလင်း WDF တရင်ရှိလောက်ကန်တပ်ဖွဲ့ဝင်တွေကဇူလိုင်လ12ရက်နေ့ညနေ 9:00 ဝန်းကျင်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုတိုက်ခိုက်ဖို့ဝါသမြောက်ရွာကိုချင်းကတဲ့အချိန်ကင်းအဖွဲ့နဲ့မိနစ်အနည်းငယ်ကြာတိုက်ပွဲဖြစ်ပွားခဲ့တာပါထီလင်း WDF တာဝန်ရှိသူကမျက်စိမှကိုအခုလိုပဲပြောပါတယ်ဒီလိုကဒါကျွန်တော်ကြာဆုံးသင်းရင်တော့နှစ်ယောက်ဆိုတော့ဒါသိကြတယ်ပေါ့နော်ကျန်တာတော့ထိခိုက်မှုကြီးထိခိုက်မှုကြီးတော့ရှိတယ်ဗျဟုတ်ကဲ့ကျွန်တော်တို့ဘက်ကတော့ပထမဒီရိုင်းဖိန်နဲ့ပေါ့နော်ရိုင်းဖိန်နဲ့စပစ်ခဲ့တာနောက်ပြီးတော့ကျွန်တော်ဘက်ကလက်နက်ငယ်နဲ့ပစ်တယ်ပေါ့နော်ဒီတပ်ဖွဲ့ကစစ်ကအဲဒီမှာသူတို့ဘက်ကအပြင်းဆောင်နေတဲ့ဟိုတပ်ဖွဲ့တစ်ခုရှိတယ်အဲ့တော့ကျွန်တော်ဖွဲ့ကမသိလိုက်ဘူးအဲဒီမှာသူတို့ဘက်ကစက်ကတည်းကပစ်တာပါဗျအဲစက်ပစ်တဲ့အတွက်ကျွန်တော်ကပြန်ပြီးတော့ဆုတ်ခဲ့တာဗျထင်းလင်း WDF ကကွေးတပ်ဖွဲ့ဝင်တွေဘက်ကထိခိုက်ကြဆုံသူမရှိပဲပြန်ဆုတ်ခွာနိုင်ခဲ့ကြောင်းသူကပြောပါရယ်ထင်းလင်းခန့်ကကလမဘေးမှာတရှိပြီးတော့ထင်းလင်းမြို့ရဲ့မြောက်ဖက်၈မိုင်ဝေးကွာတဲ့ဝါသက်မြောက်ရွာမှာအင်အားတရာဝန်းကျင်ပါတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဇူလိုင်လ17ရက်နေ့ကလာရောက်တက်ဆွဲနေကြတာပါဆရာနာရှင်ကိုစန့်ကျင်တဲ့လက်နက်ကင်တော်လှန်ရေးအားကောင်းပြီးတော့စုမိုးထနိုင်တဲ့ရော့ဒေတာထင်းလင်းမြို့နယ်ကိုပြန်လည်ထိန်းချုပ်နိုင်ဖို့စစ်ကောင်စီဘက်ကနေ့စဉ်ရက်ဆက်စစ်ကြောင်းထိုးနေတာဟာတလနီးပါးရှိနေပြီလို့ဒေတာကကွေးတပ်ဖွဲ့ကအခုလိုပဲဆက်ပြောပါရယ်သိရှိနေကြတော့ဘုဒီရောဒေတာကိုသူတို့ကဒါ PDF ဒီ WDF ဒီစုမှုနဲ့နေနေပေါ့နော် PDF စုမှုနဲ့နေဆိုပြီးတော့ပုံစံမျိုးဖြစ်နေတာကိုသူတို့ကပြန်ပြီးဟိုချစ်ချစ်တဲ့တဘောပါညဘယ်လိုလဲဖြစ်ဖြစ်ပါသူတို့သွားတဲ့လမ်းကြောင်းတစ်လျှောက်ဒီဒါအစင်ပြင်းနဲ့သွားလာနိုင်မှာတော့မဟုတ်ဘူးကျွန်တော်တို့ WDF ဖွဲ့ရှိတယ် PDF ဖွဲ့ရှိတယ်ဒါနဲ့သူတို့ဒီအရာကိုဖြတ်ကျော်ပြီးမှသူတို့သွားလာလို့ရမယ်လို့ကျွန်တော်တို့ထင်နေကြထီလင်းမြို့နယ်မှာအရှင်ကတော့အာဏာသိမ်းစစ်ကောင်စီရဲ့တပ်မ17နဲ့တပ်မ89လက်အောက်ခံတပ်တွေကဝင်ရောက်စစ်ကြောင်းထိုးခဲ့ပြီးတော့အခုတလနှီးပါကြာစစ်ကြောင်းထိုးနေတဲ့တပ်မရဲ့နာမည်ကိုတော့မသိရသေးပါဘူး။လက်ရှိမှာဝတ်သက်မြတ်ရကျေးရွာအပါအဝင်အနီးနားကျေးရွာ၄ရွာကဒေသခံတထောင်ဝင်းကျင်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်။မြန်မာနိုင်ငံအလဲပိုင်းမကွေးတိုင်းနဲ့စကိုင်းတိုင်းတို့မှာဒေသခံတော်လှန်တပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီတပ်တို့အကြားနေစဉ်ထိတွေ့တိုက်ပွဲတွေပြင်းထန်နေပြီးတော့လူနေအိမ်တွေစာတင်ကျောင်းတွေနဲ့ဖုံးတော်ကြီးကျောင်းတွေမှာတက်ဆွဲလေးရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကတပ်ပြန်ထွက်ခွာချိန်မှာမိရှုဖျက်ဆီးလေးရှိတာကိုတွေ့ရပါတယ်။ဒါကြောင့်အဲ့ဒီဒေသကထောင်နဲ့ချီတဲ့လူနေအိမ်တွေဟာမိရှုခံထားရပြီးတော့လူသူကင်းမဲ့နေတယ်လို့ဒေသခံတို့ကပြောပါတယ်ရှင်။ဒိုင်းနာရေဒီယိုရဲ့ဒီနေ့မနက်သတင်းတွေကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆက်အနာရှင်ပေးကနေကင်ဝေးပြီးကိုစိတ်နှပါစမ်းမချမ်းသာပါစေလို့ဒိုင်းနာရေဒီယိုအဖွဲ့သားတွေကဆုတောင်းမြတ်တာပို့လိုက်ရပါတယ်။နားဆင်ကြတဲ့သူတွေအားလုံးစမ်းမကြပါစေရှင်။